creator with love ကလေးပြောကြိုဆိုလိုက်ပါတယ်เนาะအခုတစ်ခေါက်ကဖဲပွင့်ပုံစံလေးခေါင်းစည်းကြိုးလေးထိုးပြပေးသွားမှာဖြစ်ပါတယ်เนาะလိုအပ်တဲ့ပစ္စည်းလေးတွေကတော့မိတ်ကော်တော့2.5mm crochet hook လို့ပါမယ်။ရောင်လေးကတော့ပန်းနုရောင်လေးကိုတုံးထားပါတယ်။ခေါင်းစည်းကွင်းလေးတစ်ခုလို့ပါမယ chef ဆက်ပြီးွားလို့ရှင်ဖုံမီးတစ်ခုတက်ပြီးရင်အဲ့ဒီအပေါက်ထဲမှာပဲနောက်ထပ်တိုင်းတို့တစ်ချောင်းထိုးပါမယ်တိုင်းတို့တစ်ခုထိုးပြီးွားပြီဆိုလို့ရှင်ဖုံမီးရှစ်ခုလာပါမယ်တဲ့နဲ့ဖုံးမီးရှစ်ခုပြီးွားတဲ့အချိန်မှာဒီနောက်ကပထမအဦးဆုံးကွင်းလေးပေါ့နော်ပထမအဦးဆုံးကွင်းလေးမှာသွားပြီးတော့ရှက်ကော်လေးနဲ့ဆက်ပါမယ်ပြီးရင်ဒီဘက်ကတစ်ပေါက်မှာနှစ်တိုင်းနှစ်တိုင်းနှစ်တိုင်းလေးကထိုးပါမယ်နော် increase လုပ်ပါမယ်ဒီထဲမှာအတိုင်းတူနှစ်ခုဒီတူဒီတဲ့တဲ့အပေါက်သူ့အပေါက်ထဲမှာပဲနောက်တစ်ခါတိုင်တူတစ်ခု increase လာနှစ်ခါနောက်တစ်ပေါက်မှာနှစ်ခါတိုင်တူတစ်ခါဒီပေါက်ထဲမှာပဲတစ်ခါဆိုနှစ်ခါနောက်တစ်ပေါက်မှာတိုင်တူနှစ်ခါတစ်ခါနှစ်ခါပြီးွားပြီဆိုရင်ဖုံးပြီးရှစ်ခုလာပါမယ်တဲ့နဲ့ရှစ်ခုပြီးွားရင်တော့ပထမဦးဆုံးဆက်ဆော့ဦးဆုံးအပေါက်မှာသွားပြီးတော့ရှက်ကော်နဲ့ဆက်ပါမယ်ပြီးရင်တော့သူ့ရဲ့ဒီဘက်နှစ်ပေါက်မှာသွားပြီးတော့နှစ်တိုင်ထိုးပါမယ်တခါဒီပေါက်ထဲမှာပဲတတက်အောင်သူနဲ့တူတူပေါက်ထဲမှာပဲနောက်ထပ်တိုင်တို့တခါနောက်တော့ပေါက်မှာလည်းတိုင်တို့နှစ်ခါလှုပ်ပြွားပြီဆိုလို့ရှိရင်တော့ဒီဆက်ဆော့အုံးဆုံးပေါက်မှာသွားပြီးတော့ရှက်ကော်နဲ့ဆက်ပါမယ်ဒါမျိုးရပြီဆိုရင်ဒီအပေါက်ထဲမှာသွားပြီးတော့တိုင်းရှိ15ကထိုးပါမယ်တိုင်းရှိတစ်ခါ
sangagu tanshi sangagu thobi wa bi so lo shin di prathama u song da paw ko jaw bi lo dutiya da paw ma twa bi shat corner sa ba me ta khu jaw me di ta khu ma twa bi lo shat corner sa ba me sat bi bi so yin phom bi shat ko thob ba me ne ตั้งชื่อเล็กอยู่ว่าเลยใช่เนาะตะบอกมาตั้งแล้วตะขาโทรมาไหมตั้งแล้วพี่ว่าเนาะที่น้องส่งเป่าเลยมาตัววิตั้งตัวเลยโทรมาไหมตั้งแล้วพี่ว่าเนาะที่น้องส่งเป่าเลยมาตัววิตั้งตัวเลยโทรมาไหมตั้งแล้วพี่ว่าเนาะที่น้องส่งเป่าเลยมาตัววิตั้งตัวเลยโทรมาไหมตั้งแล้วพี่ว่าเนาะที่น้องส่งเป่าเลยมาตัววิตั้งตัวเลยโทรมาไหมตั้งแล้วพี่ว่าเนาะที่น้องส่งเป่าเลยมาตัววิตั้งตัวเลยโทรมาไหมตั้งแล้วพี่ว่าเนาะที่น้องส่งเป่าเลยมา
Now the bow malay, shako. Pin no, pomi, shiku to wame. เจ็ดเนี่ยสองต้องกุ้งยาวปองมาตัวพี่อ๋อแต่งชีทูบาไหมมาตัวปองมาแล้วแต่งชีแต่งชีนักขาพี่ตัวบาพี่แล้วเธอจะปองมาตักขาแล้วจะปองมาตักขาแต่งชีลีกา เป็นไตเล่นลาบาไหมเป็นเอาช่องเป้าหมาหรอไตดูลิทัวบาไหมเป็นตู้เป็นหน้าเดี๋ยวเป้ามาตัววิชกรเนี่ยสบายไหมสัตว์ที่วิจัยเนาะที่เป้าเทมาตัววิโรไตสีสังหาการทัวบาไหม สังเกตุทบิวาลูเชนอ่ะที่เดบ้าเกะจอดูที่เดบ้ามาตัวบิวอ่ะเช็คก่อนนะสบายไหมเป็นเนาะชิพยาได้ยังบ้าบี ดูใจดูเช่ากูโทรมาไหม
마치 렌리 로비요. 다이도 차고 토비에 가마 권리를 쇠라이바. 디 스사 우선 빵마 도와비요. 샤코네 살라이바메. 샤코네 살비비 솔루시에. 포미드 후달라이바. 포미드 후달베. 디 아빠우 테마베. 다이도 드창 타비어 토바메. 나한테 이뻐 테마메. 다이도 드창 타 토바메. 자 다이초 다이도 나카 비와 바비. 아구 강시 조리 테바메. 디 나시에 바도 꾸이. 디마 파운사 사타레 야시에 바디 솔루션. 디 어드웨네마 타라이바 노. 타비어 디조 ဒီလိုမျိုးလေးဒီပေါ်ဒီလိုမျိုးလေးတင်လိုက်တော့တင်ပြီးတော့သူ့ဘေးနာဒီအပေါက်မှာသွားပြီးတော့နှစ်ခါထုံးပါနော်ဒီဘေးအပေါက်မှာတစ်ခါနောက်ထပ်တစ်ခါနှစ်ခါဒါဆိုရင်နှစ်ခါနှစ်ခါလေးခါရှိပါပြီနှစ်ခါနှစ်ခါလေးခါနောက်တစ်ပေါက်မှာနှစ်ခါ6 4 2 4ဒီမှာနှစ်ခါ6ရှိခုပြီးသွားပြီဆိုလို့ရှိရင်ဒီကျိုးကိုပြန်ပြီးတော့ဒီလိုထည့်ပါမယ်ကျိုးပြန်ထည့်ဖို့ဆိုလို့ရှိရင်ဒီကျိုးကိုဒီလိုမျိုးလေးပါနော်ဒီဘက်ကိုသွားပြီးတော့ဒါကိုဒီတစ်ခါဒီဘက်ကိုဖြေးလိုက်မယ်ဖြေးပြီးတော့ဒီဘက်ကအပေါက်ထဲမှာသွားပြီးနှစ်ခါထုံးပါပါ ဒီတစ်ပေါက်ထဲမှာလဲဆိုတော့10နောက်တစ်ပေါက်ထဲမှာနှစ်ခါဆိုတော့12စုစုပေါင်း12ခုရှိရပါမယ်12ဘေးဘီဆိုလို့ရှိရင်တော့ခက်စားအောင်ဆုံးဒီခက်စားအောင်ဆုံးတိုင်းတို့ထိုးခဲ့တဲ့ပေါက်မှာသွားပြီးရှက်ကောနဲ့ဆက်ပါမယ် ဒါမျိုးလေးရသွားပါမယ် ဒီကျိုးကိုရှည်ရှည်လေးဖြတ်လိုက်ပါမယ်နော်ဒီမှာရှည်ရှည်ဖြတ်ထားတဲ့ကျိုးနဲ့ဒီဟာလေးနဲ့ကိုတွဲပါမယ်ဒီဖဲပွင့်လေးလောက်ထားတဲ့ဟာရဲ့နောက်ဖက်မလရဲ့ဘက်မှာသွားပြီးတော့ ဒီအပေါက်ထဲကိုထည့်ပါမယ်ဖြင့်နောက်တစ်ပေါက်ထဲမှာဒီဘက်ပေးကဒီအပေါက်ထဲကိုသွားပါမယ်ရှေ့ကဒီအပေါက်ထဲကိုအပေါက်ထဲကိုသွားမယ်နောက်ကဒီအပေါက်ထဲကိုတည့်တည့်အပေါက်ထဲကိုသွားမယ် ဒီလိုဆွဲပါမယ်ပြီးရင်သူ့ရဲ့ဘေးကအပေါက်နောက်ကတစ်ပေါက်တစ်ပေါက်တစ်ပေါက်စီသွားပြီးတော့တုတ်ပါမယ်
ပေါ်မှာလည်းပဲလှလပပလေးနဲ့နောက်ဘက်မှာလည်းပဲ လှလပပလေးနဲ့ပြီးွားပါရဲ့နော်ဆိုလို့ရှိရင်ကောင်းစီခွင့်လေးရသွားပါပြီ